ကျွန်တော်ကတော့ရှားပြည်ဒေသကြီးဦးကြီးချုပ်တာဝန်ထမ်းဆောင်ပေးတဲ့ဦးကျော်မသိန်းဖြစ်ပါတယ်။ကျွန်တော်အနေနဲ့ဘောက်ခီဂျီဖောင်ဒေးရှင်းနဲ့ပတ်သက်ပြီးပြောချင်တာကတော့ဘောက်ခီဂျီဖောင်ဒေးရှင်းဆိုတာဘောင်ဆန်းစုကြည်ကိုမျက်နှာလိုချင်တဲ့လူတွေအတွက်နေရာကောင်းတစ်ခုပါပဲ။အဲဒါကြောင့်လဲဘောက်ခီဂျီဖောင်ဒေးရှင်းကိုလာရောက်လှူဒါန်းကြခြင်းတဘောမျိုးဖြစ်ပါတယ်။ရှောင်းတိုင်းဒေသကြီးအတွင်းဘောက်ခီဂျီဖောင်ဒေးရှင်းနဲ့ပတ်သက်ပြီးအိမ်ချမ်းကြီးမှားရမှုကိစ္စကိုကူညီပေးခဲ့ပါတယ်။အဲဒီအိမ်ချမ်းကြီးကတော့ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းဖြစ်ပါတယ်။ဒီလိုဒေါက်တာဂျီဖောင်ဒေးရှင်းဖွင့်လှစ်နိုင်ရေးအတွက်စောက်လို့ရဝန်ကြီးဌာနကသဘောတူတဲ့အတွက်ကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်ပေးလိုက်ရတဲ့အနေအထားသဘောမျိုးဖြစ်ပါတယ်။ဒေါက်တာဂျီဖောင်ဒေးရှင်းအတွက်စောက်လို့ရဝန်ကြီးဌာနပိုင်းအင်ချန်ကြီးမှားရန်ကကတော့တရှိပေါ့ဆင်းနဲ့ကြည့်ရင်အများကြီးခွာခြားပါတယ်။ပြပကိုမှားရန်ပါကဒလာကို35သိန်း340အထိရနေတဲ့အချိန်မှာဒေါက်တာဂျီဖောင်ဒေးရှင်းအတွက်15သိန်းလောက်မှာပဲထုတ်ပေးခဲ့ရတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ချက်ဟာလူပုဂ္ဂိုလ်ပေါ်အခြေခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့လူတိုင်းကိုဆောင်ရွက်ပေးခြင်းမျိုးမဟုတ်ပါဘူး။ကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းဘောင်ဆန်းစုကြည်နဲ့တွေ့ရောက်ပြေဆုံးခဲ့ပါတယ်။နောက်ဆုံးကျင်းပတဲ့ဘိုင်းဒေတာကြီးပြည်နယ်ဝန်ကြီးချုပ်များအစည်းအဝေးကိုကျွန်တော်အနေဖြင့်တက်ရောက်ခဲ့ရပါတယ်။အဲ့လိုအစည်းအဝေးတက်ရောက်တဲ့အခါမှာအစိုးရကကျွန်တော်တို့ဝန်ကြီးချုပ်တွေတုံးဖို့ရင်းနှီးရှင်းလင်းများတွဲဖက်ပေးလို့ရှိပါတယ်။ဒီလိုအစည်းအဝေးတွေပြည်ရင်ဘောင်ဆန်းစုကြည်နေအိမ်ကိုကျွန်တော်တက်ရောက်ခဲ့၃ချိန်၄ချိန်ပေါ်ရောက်ခဲ့ပါလေဒီလိုတွားရောက်တွေ့ဆုံတဲ့အချိန်မှာကျွန်တော်ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထောက်ခံဆောက်ရှောက်ပေးဖို့ပူတယ်အစားအသောက်ဒေါ်လာရွှေများကိုပြင်လျော်တဲ့ပစ္စည်းထည့်တဲ့အိတ်တွေထဲမှာထည့်ပြီးတော့ပြီးခဲ့ပါလေ2019ခုနှစ်ဒီဇင်ဘာလမှာပထမအချိန်လေးနဲ့ဒေါ်ဆန်းစုကြည်နေအိမ်ကိုအစိုးရကထုတ်ပေးထားတဲ့ရင်မောင်းဝေးရရှိဥပမာကြီးလိုနဲ့အတူတွားရောက်ခဲ့ပါလေအင်ချန်ဝင်းအတွင်းကိုရောက်တဲ့အခါမှာရင်မောင်းနဲ့ကိုရီးအရာရှိကိုရင်ပေါ်မှာသာစောင့်နေပြောခဲ့ပြီးတော့ကိုရီးအစားတောက်ထက်တဲ့အိတ်တွေအတွင်းမှာထည့်ထားတယ်။အမေရိကန်ဒေါ်လာတထုပ်လင်ရွက်တရာပါတယ်တရာတန်အထုပ်20ဒေါ်လာ2ပိန်းနဲ့အကယ်ဒမီရွှေ10ချက်သားတို့အပိုင်း25ပိုင်းစုစုပေါင်းမှုပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါ်ဆန်းစုကြည်နေတဲ့ကိုဝင်ပြီးတော့ဒေါ်ဆန်းစုကြည်ကိုရီးကိုယ်တော်ပြဲပြုံးတုံးပါတီအောင်နိုင်ရေးအတွက်တုံးတုံးဘောက်ခီဂျီဖောင်ဒေးရှင်းအတွက်တုံးတုံးလိုတဲ့နေရာမှာတုံးပါလို့ပြောပြီးကျွန်တော်ကိုယ်တိုင်ဘောင်ဆန်းစုကြည်လက်ထက်ကိုထည့်ပေးခဲ့တာဖြစ်ပါတယ်။2018ခုနှစ်ဧပြီလအတွင်းမှာလည်းဘောင်ဆန်းစုကြည်နေအိမ်ကိုဒုတိယအကြိမ်တော့ပြေဆုံးခဲ့ပါတယ်။ဒီလိုပြေဆုံးတဲ့အချိန်မှာပထမအကြိမ်တိုင်းမှာပဲရင်မောင်းနဲ့ကိုရီးရာရှိကိုရင်မောင်းမှာသာစောင့်နေရန်ပြောကြပြီးဘိုးတယ်အစားတောက်ထက်တဲ့အိတ်တွေအတွင်းမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်အရွက်တရာပါတယ်တရာတန်ထုတ်20ဒေါ်လာ2ပိန်းနဲ့အကယ်ဒမီဒစိရွှေ10ချက်သားတုံး25ပိုင်း2ပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါ်ဆန်းစုကြည်နေအတွင်းတို့ဝင်ရောက်တွေ့ဆုံပြီးကျွန်တော်ဦးရဲ့ရန်ကုန်တိုင်းတွင်ဆောင်ရွက်နေတဲ့လုပ်ငန်းကိစ္စရပ်များနဲ့ပတ်သက်ပြီးထောက်ခံဆောက်ရှောက်ပေးဖို့နဲ့ဒေါ်ဆန်းစုကြည်လိုလားပုံပါလို့ပြောပြီးဒေါ်လာ2ပိန်းရွှေ2ပိတ်တစ်ခွဲထည့်ထားတဲ့အိတ်ကိုကျွန်တော်ကိုယ်တိုင်ဒေါ်ဆန်းစုကြည်ကိုပေးခဲ့တာဖြစ်ပါတယ်။ဒါပြင်မိုင်းမောင်ဆရာတော်ကြီးမော်ဘီထောက်ချံအပြီးမှာရှိတဲ့ရှမ်းကျောင်းကိုရောက်လာတဲ့အချိန်မှာကျွန်တော်တောက်ရောက်ဖူးမြောက်ခဲ့ပါတယ်။ဆရာတော်ကြီးကကိုယ်လက်မှအမိရှိတဲ့ဗုဒ္ဓရုပ်ပွားတော်တစ်စုကိုဒေါ်ဆန်းစုကြည်ကိုပေးပေးဖို့ဆိုပြီးကျွန်တော်ကိုပေးခဲ့ပါတယ်။ဒါကြောင့်2018ခုနှစ်ဇွန်လမှာဒေါ်ဆန်းစုကြည်နေအိမ်ကိုထပ်မံတောက်ရောက်ပို့ဆောင်ခဲ့ပါတယ်။ပထမအချိန်ဒုတိယအချိန်အတိုင်းပါပဲ။ရှင်မောင်းနဲ့ကိုရီးရာရှိတို့ကိုရှင်ပေါ်မှာတောင်းဆောင်ရန်ပြောချခဲ့ပြီးတော့ဗုဒ္ဓရုပ်ပွားတော်နဲ့ကိုယ်တဲ့အစားတောက်ထည့်ထားတဲ့အိမ်အတွင်းထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုတ်လင်ရွတ်တရာပါလေတရာတန်အထုတ်20နှစ်ပိတ်နဲ့အကယ်ဒမီတစိရွှေ10ချက်သားတုံးအပိုင်း20စုစုပေါင်းနှစ်ပိတ်ပါတွေကိုကျွန်တော်တို့ရဲ့ယူဆောင်ပြီးငွေအတွင်းတို့ကဗုဒ္ဓရုပ်ပွားတော်ကိုပေးပြီးဒေါ်လာ2ပိတ်နဲ့ရွှေ2ပိတ်ပါထည့်ထားတဲ့အိမ်ကိုဘောင်ဆန်းစုကြည်လိုလာကိုပုံဟာလို့ပြောပြီးပေးခဲ့တာဖြစ်ပါတယ်။၃ချိန်လုံးပေါင်းလိုက်မယ်ဆိုရင်အမေရိကန်ဒေါ်လာ6ပိတ်နဲ့အကယ်ဒမီတစိရွှေ9ပိတ်ပါရှိပါတယ်။အဲ့ဒီလိုပေးဖို့အတွက်ကျွန်တော်ရဲ့ဇနီးဖြစ်တဲ့တိုင်းရင်းပြီးမိသားစုပိုင်းခေတ်ဆန်းကြံကရွှေဆိုင်ရွှေစိတ်ရွှေရတနာရောင်းဝယ်ရေးလုပ်ငန်းအတွက်မှာအသုံးပြုဖို့အတွက်စုဆောင်းထားတဲ့အကယ်ဒမီတစိရွှေနဲ့လုပ်ငန်းဆက်ပတ်တဲ့ငွေကားအချို့မှာဒေါ်လာနဲ့လဲလှယ်ပြီးဒေါ်ဆန်းစုကြည်ကိုပေးအပ်ခဲ့ခြင်းဖြစ်ပါတယ်